ကထိန်သင်္ကန်းဆိုတာတမန်သင်္ကန်းနဲ့မတူဘူးပေါ့လှူခွင့်ရတဲ့အချိန်ကလာအားဖြင့်တတ်မှတ်မယ်ဆိုရင်တရင်ကျော်လာပြီးကျော်တရက်ကနေပြီးတော့တစောင်းမုံလာပြီးနေအထိတလအတွင်းမှသာလည်းကထိန်သင်္ကန်းလှူခွင့်ရတယ်အဲ့လိုကထိန်သင်္ကန်းလှူခွင့်ရတယ်ဆိုတော့လည်းပဲမြင်မြင်ဝါဝါယဟန်တန်ဃာကိုလိုက်ပြီးတော့အရှင်မြတ်ကထိန်သင်္ကန်းလှူပါတယ်လို့လှူလို့မရဘူးကျောင်းတိုင်းနဲ့ဆက်နွယ်ပြီးတော့တန်ခိကအနေနဲ့သာလှူခွင့်ရတယ်အခုမှရန်ကုန်မှာဘာတွေဖြစ်နေတော့ဆိုလို့ရှိရင်ဝါဆိုဦးလာလို့ရင်ဝါဆိုသင်္ကန်းမှာဖျားလို့လာလှူတယ်ဝါကျွတ်တာနဲ့တပြိုင်နက်ဒါကထိန်သင်္ကန်းမှာဖျားဆိုဟဲ့ကထိန်သင်္ကန်းလှူလို့မရဘူးလို့အဲ့ဒါလှူကထိန်သင်္ကန်းဆိုတာတန်ခိကပဲလှူလို့ရတယ်ဝါကျွတ်တာနဲ့ကထိန်သင်္ကန်းမဟုတ်ဘူးနော်ကထိန်သင်္ကန်းဆိုတာတန်ခိကပဲလှူလို့ရတယ်တန်ခိကဆိုတာအများပိုင်သင်္ကန်းပုဂ္ဂိုလ်တူတဲ့သွားပြီးတော့ကထိန်ခင်ဖို့ဆိုသွားလှူလို့မရဘူးဒါကြောင့်မို့တန်ခိကစစ်လှူရမှာဖြစ်တယ်တော့တန်ဃာဆိုရင်တန်ဃာတွေအလုံးပိုင်ဆိုင်တဲ့သင်္ကန်းတစ်ခုဖြစ်သွားတယ်အဲ့ဒီအလုံးပိုင်ဆိုင်တဲ့သင်္ကန်းကိုမှကထိဏကံဆောင်ရွက်ဖို့အတွက်ဝိနည်းကိစ္စကျွမ်းကျင်တဲ့ကထိန်ခင်းတတ်တဲ့ယဟန်တစ်ပါးကိုတန်ဃာအနေပြီးတော့ကိုရောကထိန်ခင်းမှုဆိုပြီးပေးရမယ်ပေးတဲ့အခါကျတော့မှအဲ့ဒီယဟန်ကကထိဏကံလို့ဆိုကထိန်ခင်းခြင်းဝိနည်းကံကိုဆောင်ရွက်မှာဖြစ်တယ်အဲ့လိုဆောင်ရွက်တဲ့အခါမှာကြံရှိတဲ့တန်ဃာတွေကအနုမောဒနာပြုတယ်အနုမောဒနာဝါမြောက်ကြောင်းထောက်ခံပြောကြားလိုက်ရင်အလုံးဟာကထိန်ခံမိတာဖြစ်သွားအဲ့ဒီနောက်ကျမှကထိန်အာနိသင်ဆိုရယ်ကထိန်အကျိုးကိုရတယ်ကထိန်အကျိုးဆိုတာတွေကဟောဒီနာမန္တစာရအတ္တမဒါနဝိနိကနဲ့ပြောရမယ်ဆိုလို့ရှိရင်နားလည်အောင်ပြောရမယ်ဆိုလို့ရှိရင်တော့9လထူးခြားတဲ့အခွင့်အရေးတစ်ခုပေးလိုက်တဲ့သဘောပဲသင်္ကန်းကိစ္စနဲ့ပတ်သက်ပြီးတော့ရှားပါမှုမဖြစ်အောင်အကာအကွယ်အဆောင်ရှောက်ပေးတဲ့အနေနဲ့မြတ်စွာဘုရားကထိန်သင်္ကန်းကိုခွင့်ပြုခဲ့တယ်ဒီကြောင်းကိုတဝါတွင်လုံးစောင့်ရှောက်နေထိုင်ထားတဲ့ပုဂ္ဂိုလ်အတွက်အခွင့်အရေးတစ်ခုပေးလိုက်တဲ့သဘောပဲဘေးကကြွလာတဲ့ယဟန်နေခိတ္တကနကြွလာတဲ့အာဂနုယဟန်နေဒီကြောင်းမှာတန်ခိကသင်္ကန်းဖြစ်ပေါ်လာလို့ရှိရင်မိမိဆန္ဒအလျောက်ခွဲဝေပေးခြင်းပေးမပေးခြင်းနေလို့ရတယ်ဒီကြောင်း